Sure. Any zilliness will be best. Stick out going here now, guys. เออฮะเด้อืมเวมาหัวตุ๊บาเลยนี่ลาบาเลยฟันเนี่ยสุดเออฮะมันดีจังมันมาลาดูบ่นะบ่โหว่าอันนี้จะทะลุเลยตัวไอ้แท้เวมาจ้ะลาบาเลยหัวบอลลีวูดมีนมีขึ้นในบาเลยอลียะเลยวันนี้ดีน่าลาบาล่ะวันนี้ต้องจะวันนี้ตะคายมันเนาะมาเนาะเด้อวันนี้บามา บูกาลีเนี่ยย่าตีดาวะไวลีเนี่ยไงหมอตะไคล่ะมีมาเนี่ยหวานนี่มาเนี่ยเนี่ยลงถ่ายยีตะโกมาเลยสกาไม่เปล่าเว้ยเนี่ยจิ้มพอมั้ยเซมเวจีจี มิงลาပါရှင်ဒီနေ့ไลฟ์လေးကတော့ซอยอซอยสุบิเมจัญญาราณา2ตုံးไหนกว่ามาตัดตาบ่เนาะเฉิงติจะมีบิจิตะตาเยมิงลาပါหล่าดาเอ็มไอเยจิสุบาไมอีอะมาซีจ้วยฤวินีเยซอลิจมารูกาเนาะตึ่งเหยดาบ่ครับเนาะจมารอมินิมုတ်ซีเดซอกวยซีจ้วยมินิมีฤตัวเล่งนาจมารอลาไม่เล่งอือซินไซตาลีเยมิงลาပါရှင် มิงลามาชิอารมณ์เวมิงลาบาทีนี้ไลฟ์เลยเราตั้งเนี่ยตรงอ่ะมะม่าเมี้ยๆมาเว้ยมะม่าทีนี้มะม่าวนๆยามเลยไลฟ์มะนิกะซีลีเนี่ยปะจิโรยาวไปมาลงว่าตันๆลีเนี่ยยาวไปมามะม่ามะม่าเมี้ยๆมาเว้ยซีอู้พ่อมาเลยไลฟ์เว้ยทีนี้ไลฟ์ก็တော့มะม่าซีอู้พ่อมาเลยไลฟ์เว้ยปิ่นเล้ถอกไปป่าวทีนี้อ่ะทีนี้แหละมะม่าตั้งเนี่ยตรงกลางเป้ไก่ชิมะม่าตินเนี่ยเนี่ยดุๆปะจิโรไลฟ์หลุ่นไปดาผิดๆแล้วลงว่า
တန်ဆုံးဆေးလေးနဲ့ရောင်းဝယ်မှာဖြစ်ပါတယ်နှစ်နာရီဆိုပြီးစောင့်နေရလျောက်တယ်နှစ်နာရီကြိုတင်ထားတာအဘွားနှစ်နာရီကြိုတင်ထားတာ3နာရီမှရောက်မယ်လို့ပြောချင်တာလင်းထက်လင်းထက်ကြီးမင်္ဂလာပါရှင်လင်းထက်လင်းထက်ကြီးကျေစင်သူကြီးမင်္ဂလာပါရှင်ဒီနေ့မှလုံးဝအတန်ဆုံးလုံးဝအတန်ဆုံးနဲ့မနစ်ကဈေးအတိုင်းလေးနဲ့နှုတ်ပလိကနော်မနစ်ကဈေးအတိုင်းလေးနဲ့ပြီလို့ရောက်မြောက်ပင်ကြံသေးရနော်ပင်ပင်ဩခဏလေးပင်လေးထောက်ပေးရအောင်မမိုးလို့ခဏလေးစောင့်ပေးပါ Nugget အထူး special surprise လည်းရှိပါတယ်ဒီနေ့ live လေးကဈေးတယ်မလေးဆိုတော့ချစ်ပါကျေးဇူးပါမေဦးခိုင်ရေဒီနေ့ကျမဈေးတယ်ဖြစ်သွားကြပြီဈေးတယ်လေးဖြစ်သွားပါပြီဟာအတန်တန်ပြုတ်လူတွေလဲโอ้ไม่ยาวอ่ะเตียวပြောมั้ยเนาะยาวมั้ยมะเลวายีมิงลาบาชีมะมะเลวายบล็อกดิบล็อกนะต้องเสร็จอ่ะมีวัวอาวยีมิงลาบาอ่ะซาปุ๋ดเลยมะล่ะกูยีเลยงวยล้วยตริฐาบาโลปจิอตันตันပြောท่าบาเรงวยล้วยตริฐามางวยล้วยตริฐามาเดี๋ยวก็อ่าဆိုင်ချစ်သူရေမင်္ဂလာပါ cherry cherry ရေမင်္ဂလာပါရှင်ကိုဖြိုးရေမင်္ဂလာပါဒီနေ့လုံးဝအတန်ဆုံးဈေးလေးနဲ့အတန်ဆုံးဈေးလေးနဲ့ခဏလေးတော့ crop post လေးလည်းလုပ်နေတော့နေမလို့ကြော့မိုင်ဝင်လာကြော့မီဝင်လာကြော့မိုင်ဝင်လာဖြစ်လာဘယ်ကျေးဇူးအများကြီးတင်ပါတယ်မမလက်ဝါရေစုနနာလင်းရေမင်္ဂလာပါရှင်ချမ်းမို့ရေမင်္ဂလာပါရှင်ဒီနေ့ live လေးမှာပကြီးတို့ကလွန်ခဲ့တဲ့မနစ်ကဈေးလေးအတိုင်းကိုအတန်ဆုံးလေးနဲ့ပကြီးကိုရောင်းပေးမှဖြစ်ပါတယ်ဒီလက်စုပ်လေးတွေပြီးခဲ့ရက်တော့အခုရေ30 40ပကြီးကိုရောင်းထားတာပါအခုဘယ်ပကြီးတို့ live မှမဟုတ်ဘူးเนาะဘယ်ဆိုင်ဖြစ်ဖြစ်ဘယ် live ဖြစ်ဖြစ်ပကြီးပြောတာဘာပဲဝတ်ဝဲ
ngwe lwe ko athu tri tha ja ba no ba ji lai ma be wo wo tu mya lai ma be wo wo thamain be wo wo cosmetic be wo wo sain be wo wo shwe be wo wo a kou lo ngwe lwe le tri tha pe bo ba ji ma chin ma de no ngwe lwe le tri tha bo ma chin ma de lu lein ni ne khe mi ma so lo tri tha ba no ma le wa mingla ba shin na ka le ri le ba ji lo surprise shi ye pi wa ro ဒီ lesson lady ပြီးခဲ့ရက်ကအကွင်း 30 ကျော်လောက်ဖြစ်သွားရပေါ့နော်ဒီနေ့ like ထဲမှာလည်းမနစ်ကဈေးအတိုင်းနဲ့ပြီးထပ်ပြီး subscribe ပေးဦးမှာဖြစ်ပါတယ်ရှင်အရန်တန်တို့ဒီ lesson lady ကိုပြီးထပ်ပြီး subscribe ပေးဦးမှာဖြစ်ပါတယ် line ထင်နေလားဟောမမကြီး line နေက 30 အတိုင်းပေါ့မမကြီး line နေကဒါလေးကနောက်ထပ် မနစ်ကဈေးအတိုင်းနဲ့ပြီးထပ်ပြီးတော့ဒီ lesson ပြီးအနီးကလေးပြပေးမယ်မဝေဝေဝါဝေမမ ဒီ lesson လေးတွေကပကြီးအရန်ရောက်ရခဲ့တဲ့ lesson ပြီးခဲ့တဲ့ရက်ကလည်းအခုရင် 30 ကျော်ရောက်ထားတဲ့ lesson မမဟန်ဒီစေမမရဲ့မင်္ဂလာပါစိတ်လေးရည်တီဝက်ပါတယ်ရွှေလေးကနှစ်ပဲဝန်းကျင်ပါတယ်ဒါလေးကိုဒီနေ့ like ထဲမှာထက်ပြီးတော့အယောက် 30 လောက်ထက်ရပါမယ်အယောက် 30 လောက်ထက်ရပါဒီဟာဒီ lesson ဈေးဒီမနစ်ကဈေးအတိုင်းပကြီးတို့ပြန်ရောင်းပေးတာဖြစ်ပါတယ် ဒီ lesson ဈေးဒီပကြီးတို့မနစ်ကဈေးအတိုင်းလေးကိုပြန်ရောင်းပေးတာဖြစ်ပါတယ်ဒီနေ့မှာလည်းဒီ lesson ကိုပြီးခဲ့တဲ့ Sunday လအိနေတော့ဘာနေလဲတနင်္လာဒီနေ့တနင်္လာနေ့တော့ဖြစ်ကုန်တယ်တနင်္လာနေ့ရလို့မျိုးပဲဒီနေ့ like ထဲမှာလည်းပကြီးတို့ကထက်ပြီးတော့ 16 သိန်းနဲ့ထက်ပြီးရောင်းပေးမှာဖြစ်ပါတယ်ရှင် 16 သိန်းနဲ့ရောင်းပေးမှာဖြစ်ပါတယ်ယူမယ်ဆိုရင် CB data အမြန်ပေးနော်ယူမယ်ဆိုရင် CB data အမြန်ပေးပါ 16 သိန်းနဲ့ ပကြီးကပြင်ပြင်တာလဲကြိုက်တယ်မပြင်တာလဲကြိုက်ပါတယ်ရှင်မျက်နှာပြောင်းနေပကြီးတို့မမဝေဝေပကြီးတို့ဈေးရောက်နေဆိုတော့တက်တည်ရေးမရှိပကြီးဆိုငယ်ငယ်တုန်းကဆိုလို့ရှိလို့ရှိရင်ဈေးတယ်မှာတနခါမပိုင်တော့ဘူးမွယ်စားအောင်အဲ့တော့ကိုလည်း line လောက်တဲ့အချိန်မှာဆိုလှလှပပကြက်တည်ရေးရှိရှိလေးနဲ့ဟိုပြင်ချင်တာပေါ့မျက်နှာပြောင်းတယ်ပကြီးမရောင်းတတ်ပါဘူးရှင်မပြင်လိုက်ပူလှရဲပြင်ပြပြပြတယ်အမတယောက်ပဲပြောသေးတယ်ကျွန်မပြင်လှရလို့ပဲတော်တော်များများအားပြော့တယ် လက်စွပ်လက်တိုင်းစက်ခုံရှိရယ်လက်တိုင်းစက်ခုံရပါတယ်လက်တိုင်းစက်ခုံရပါတယ်ပကြီးကကိုကိုလှလို့ကျင်နဲ့နေရမှာဒီနေ့ကလေအမကြီးလို့အစင်မပြေရဆိုလို့ရှိရင်နောက်မှပါပကြီးကကိုကိုကျင်နဲ့နေရဘာလို့ဆိုဒီနေ့အရန်လှတယ်လို့ကိုကိုခံစားနေရလို့ sorry နောက်မှာအဲ့တော့ဒီဟာလေးက 16 သိန်းလေးနဲ့နောက်ထပ်အယောက်30ထပ်ပေးပါတယ်ယူမယ်ဆိုရင်စီပီတဲ့အမြန်ပေးပါအရစ်ကျနှစ်လလဲရပါတယ်ထက်ကျော်ပိုင်ဆိုတော့တွေ့ပါကြော်ထက်လာမသိအဲ့ဒါအဲ့တော့ဒါလေးကို16သိန်းနဲ့ယူမယ်ဆိုရင်ထပ်ပြီးယူမယ်ဆိုရင်စီပီတဲ့အမြန်သွားပါနော်ငွေလွှဲလေးတွေလည်းတတိထားပါမမပတူလဲဆိုတော့လက်တိုင်းအာအေးတီခိုင်နာမမအေးတီခိုင်လာလို့ရရယ်နော် 16 သိန်းလေးစီပီရောက်ပြီလားမမအေးတီခိုင်စီပီလဲလာပြီနော်မမကြိုက်တယ်ဆိုလို့ရှင်ဒါလေးကပြကြည့်လို့အယောက် 30 ပဲထပ်ပေးတာမို့လို့ဒီနေ့ like ထဲမှာနော်အရန်တန်ဒီမှာပါ 16 သိန်းတန်လေးကဒီမှာပါ 16 သိန်းတန်လေးကိုပြကြည့်ဒီနေ့ဒါဒီ 16 သိန်းဒီပြီးခဲ့တယ်ပြကြည့်တို့တစ်နှစ်ကျော်လောက်ကဈေးအတိုင်းနဲ့ပြန်ပြီးတော့ subscribe လုပ်ပေးရပါနော် 16 သိန်းလေးကို ตะนี่จ่อซี้อไตเล่ปิจิเปลี่ยนมีสปรายท์ลงไปได้ป่ะมะม่าดอลลาร์หมายยิงมะม่ายิงมิงลาบาครอดลงเลยหมายได้เป็นน่ะหมายดิเปยอ่ะหยาบิปีบาลงสิตะลงนักกะลีนี่แหละปิจิโยงไปบ่าวมั้ยครอดลงหมายได้อ่ะล่ะโอเคหมายได้อืมเจซุบาเจซุบาရှင်ทีเนี่ยดีไอ้นี่ยองนี้เนี่ยดีสะดงนี้เนี่ยดีไม่แก่ลงเลยเนี่ยตลอดหละเนี่ยลูกแข่งซ้าเนี่ยลูก จ้ะมาเป็นเดินแห่อย่างล่ะเจซุบาไม่ได้หรอกไม่จอดมาอ๋อไม่จอดไม่จอดไม่จอดซิมิเปลี่ยนตะละอ่ะมาเป็นทอดลงไม่ได้งูครอดลงไม่ได้มันปอเลยเอ้ยเปลี่ยนซิมิ